娘看见你妈就急မကဆိုတာကအမှန်တကယ်ပြမြန်မာရိုးရာမြန်မာအကဆိုတဲ့ခါကျတော့အဖိနေရင်တွေကမရှက်မကြောက်လို့ပေါ့နော်အဲ့လိုမျိုးကော့ပြီးတော့လမ်းပြန်ပြီးတော့ကရတာပေါ့နော်ဒါပေမဲ့ကိုကဒီအကကိုလည်းအဲ့လိုမျိုးလေးတွေကပြရတာကိုညင်ညင်ညောင်းလေးနဲ့အဲ့လိုမျိုးကိုမင်းကလေးမြန်မာမျိုးသမီးရဲ့အလှလေးကိုဝတ်စုံလေးနဲ့ပေါ်ပေါ်လေးကပြရတာကိုစိတ်ဝင်စားတဲ့သူဆိုတော့ဟိုမကြိုက်တဲ့သူတွေကတော့မကြိုက်ကြဘူးပေါ့နော်ဒါပေမဲ့ကိုကြိုက်တော့ကိုကရတယ်ညီမဒီနေ့ကဒါကိုဟန်တာဆုံးမရဲ့ဝေးတမြေမှမွေးမမေဆိုတဲ့ live show လေးမှာဒါပါဝင်ပြီးတော့ဒါကိုညီပေးပြတာပါရှင်ဟုတ်ညီမတို့မကပြတာကြာပြီဒါပေမဲ့ချို့ရိုက်ကူးရေးလေးတော့လုပ်ဖြစ်တာပေါ့နော်ဒါပေမဲ့ဒါဒီလိုရိုးရဝတ်ဆောင်လေးနဲ့ကဒါပထမဦးဆုံးလို့ပြောလို့ရတယ်ပေါ့နော်ဒါအခုရဲ့ဒီ series ထဲမှာဒါကရင်တုံးရင်အကလေးနဲ့ညီမဖြောပြပေးပြပါရှင်ဟုတ်ညီမကဇလန်းတွေးလေးလက်ခံထားလေးလည်းရှိတယ်ပြီးတော့တခြားပေါ့နော်တချို့ပွဲလေးတွေအစီအပြေပြတယ်လို့ညီမလက်ခံပြီးတော့ကပြတယ်ရှင်ဟုတ်ဒီလိုပေါ့နော်အခုဒါမင်းရင်မိရင်းနေတဲ့အကိုတို့နဲ့အကိုတို့ကရေကူးရေးလုပ်ချင်နေဆိုလို့ရှိရင်တော့ညီမကပါပြီးတော့ကူညီပေးပြတဲ့ရှင်ဟုတ်ညီမကတော့ဒါအငိမ့်ကားတဲ့ဒါအငိမ့်မင်းသမီးနှစ်ယောက်နေနေတော့ဒါအမြဲတော့ဘောနော်ဒါဘလူးဆန်းတက်ပြီးတော့ပြိတက်ကိုဖြော်ပြရမလဲဆိုတော့ဒါညီမအမြဲတမ်းစူးစမ်းပြီးတော့ဒါတင်ယူနေတာဗောနော်ဒါပေမဲ့ညီမတို့ဒီအရာတွေကိုလက်တွေ့ချပြပြီးတော့ကပြဖို့ကအချိန်ခါကလည်းစမပြေတဲ့အချိန်ဆိုတော့ဒါကိုကကိုပဲအိမ်ထဲမှာပဲတင်ယူရင်းနဲ့ပဲနေဖြစ်နေတာဗောဒီပညာတွေတော့အပြင်မှာတော့အသုံးမချရသေးဘူးဟုတ်အကူညီမကညီမရဲ့မိသားဒါညီမအရင်းကရဲအဲညရနေပြီးညီမအိုက်တင်လုတ်ချင်တယ်တိရစ္ဆာန်ဖြစ်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ညီမရုပ်ရှင်ရိုက်ပဲပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်တော့သူ့နေရာနဲ့သူအခက်ခဲရှိတယ်အငိမ့်မှာညီမတို့ကပြိတ္တနဲ့လာ live ဖြောပြရတာရုပ်ရှင်ရိုက်ရင်ဒါဇက်ကားတွေရိုက်ရင်ရကြတော့ညီမတို့ကမှားလို့ရှိရင်ပြန်ရိုက်လို့ရတယ်သူ့နေရာနဲ့သူကနှစ်ခုလုံးကတော့ခက်ခဲကြတယ်ဘယ်အရာမှတော့မလွယ်ဘူးအဲဒါပေမဲ့ညီမကတော့ငိမ့်ဆိုလို့ရှိရင်လည်းအငိမ့်ကိုပြပြအောင်ဟိုလုတ်ရမယ်တာဝန်ရှိတယ်လို့ဒီတိရစ္ဆာန်ကပဲဆိုတဲ့အပိုင်းမှာလည်းပဲဒါတိရစ္ဆာန်ကတော့ဆောအခုပြောသလိုပေါ့နော်ဒီဘက်ကဟန်နေမပောင်းတော့တရုတ်ဆောင်နေပေါ့နော်ဒါသူ့နေရာနဲ့သူတော့လို့လောက်ကြတာပေါ့ရှင်ဟုတ်ဖြစ်တယ်အခုညီမတို့ဆို2019မှာဒါညီမတို့ဇွဲငိမ့်ဆိုပြီးတော့စဖြစ်လာတယ်အဲ2019 18-19လောက်ထိပဲဖြောပြီးပြီးတော့ဒီ20နောက်ပိုင်းကအခုပေါ့ဒီအချိန်ကြီးအမျိုးမျိုးတွေဖြစ်နေတဲ့အချိန်မှာဒါညီမတို့စူးစမ်းနေနေဟိုအဲဒီຢာတွေကစူးစမ်းနေနေဟိုရက်ပြစ်လိုက်ရတဲ့ခါကျတော့ညီမတို့တို့အများကြီးနစ်နာတယ်ကိုပေါ့နော်လူငယ်တွေနေနဲ့စူးစမ်းနေတဲ့လူငယ်တွေနေနဲ့အဲ့လိုမျိုးနည်းနည်းလေးဟိုပေါ့ကွာဆုံးရှုံးမှုလေးတွေဖြစ်တော့ခါကျတော့စိတ်လည်းမကောင်းဘူးအဲဒါမဲ့ညီမတို့ကရနိုင်တလောက်တော့ထိုးပေါက်ပြီးတော့ဟိုအဆင်ပြေတယ်လို့တော့ညီမတို့ဆက်လက်ပြီးတော့အောင်မြင်အောင်စူးစမ်းပြီးလုပ်သွားဖို့တော့ရှိပါတယ်ဟုတ်တင်ယူကတော့ဒါပညာရက်ဆိုတစ်ခုဆိုတော့အမြဲတမ်းဒါဟိုကုံသွားတယ်တော့မရှိဘူးဗောနော်အမြဲတမ်းသင်ဆန်းနေလားအခုညီမတို့အငိမ့်မင်းသမီးတွေမှာညီမအခုအငယ်ဆုံးဖြစ်နေပြီမဲ့နောက်ပြီးရင်အငယ်လေးဆိုတော့အများကြီးတက်လာအောင်ပါပဲလေညီမတို့တက်ပြီးအရန်တော်တဲ့သူတွေဆိုတော့တက်လာအောင်ပါပဲကိုတားအောင်ကိုကအခုပညာမစုံသေးဘူးကိုတက်တက်လောက်နေတယ်ကိုကိုပြိတ္တတွေကချက်လို့သားကကြဖြောပြေးဝင်ရတာဗောနော်အဲ့တော့ညီမတို့ကတော့အနေမင်းသမီးဖြစ်ရလဲခုံယူတယ်အဲ့ဒီအနေနဲ့ရောကိုနောက်တက်လာမယ့်လူငယ်တွေရောညီမကတော့ဟိုကြိုးလဲကြိုးစားရည်စင်ညီမကိုယ်တိုင်လဲကြိုးကြိုးစားစားနဲ့အမြင်နဲ့လှုပ်သွားတယ်အနေမင်းသမီးတယောက်ဖြစ်ရတဲ့ခံယူချက်နဲ့ဗောညီမကတော့အမြင်နဲ့ပြောနေအောင်ညီမရဲ့စိတ်ထဲမှာညီမတည်တာညီမဟာအငိမ့်မင်းသမီးတယောက်ဖြစ်တယ်ညီမတို့ရဲ့ဒီအငိမ့်လောကသဘင်လောကကြီးကိုအငိမ့်လောကကြီးကိုညီမဟိုပေါ့အကောင်းဆုံးပရိသတ်တွေကိုပေါ့နော်ဒီအငိမ့်လောကလေးလဲညီမတတ်နိုင်တဲ့လောက်ကလေးမြင့်တင်မယ်ညီမအငိမ့်မင်းသမီးတယောက်ဖြစ်တဲ့တော့ကိုယ်ကိုယ်ယူတယ်အဲ့လိုခံယူချက်ကလေးပဲထားတယ်ရှင်ဟုတ်ညီမကအကုံကတယ်ဒီအိန္ဒိယအကတွေလဲကတယ်အဲပြီးတော့ဒီတရုတ်တောင်းပေါ့နော်ဒါအဲ့တရုတ်တောင်းဆိုကြညီမ YouTube ကနေပြီးတော့ရှာတယ်သူတို့ဝတ်စားစင်ရင်လည်းအင်ကြီးပုံစံလေးတွေအစအဲ့လိုတူအောင်လို့ညီမကြိုက်တော့ညီမအဲ့လိုထောင်းပုံစံလေးတွေညီမကတယ်အဲ့လိုပေါ့ရှိသမျှဟာတော့ညီမကလို့ရတယ်ဆိုလို့ရှင်ကိုယ့်ကိုထွင်ပြီးတော့ကတယ်ဟုတ်ကဲ့ပါအဲ့တော့သူတခြားဟိုဟာတွေကိုလည်းညီမစော်ကားလို့စိတ်နေတော့မဟုတ်ဘောနော်ဒါပေမဲ့ကိုထင်တာရောကိုထင်တာကြတော့ဗမာအကကခက်တယ်လို့တော့ခံစားရတယ်အဲ့တခြားအကတွေတော့မလွယ်လားဆိုတော့လည်းမလွယ်ပါဘူးဒါပေမဲ့ဟိုကိုလုံနေတဲ့လောက်ကြတော့လည်းအရန်ပေမန်းတယ်ကိုရဲ့ဒီလားတကိုယ်လုံးချိုးဖဲ့ပြီးတော့ကိုွေးပြီးတော့အလိုဝတ်ဆောင်ဆိုလည်းအလေးတွေဘူးပြီးကာတာဆိုတော့ညီမကတော့ပေမန်းတယ်ထင်တာပဲညီမဆိုလို့ရှိရင်လည်းအခုဒီဗမာအကကတ်တက်ဖို့ဒီပန်နီယာเจ้าမှာ3နှစ်လုံးမှုပညာသင်ပြီးတော့မှဒါအပြင်မှာဟိုဇွဲဒီအနေနဲ့ညီမကပြခွင့်ရတဲ့အတွက်ပေမန်းတာပေါ့ကိုအခုရဲ့ဟိုပေမန်းတယ်ဆိုတာခက်ခဲတာပေါ့နော်အရန်ပေမန်းတယ်ကာတာဘဲကမှတော့မလွယ်ပါဘူးပေါ့ဟုတ်ဗာလေးဆက်လုပ်ဖို့ရှိလဲဆိုတော့ညီမတို့ဒီဇွဲငိမ့်နေနဲ့ဟိုတခြားလူတွေအပွဲတွေကာလို့ခွင့်မရအောင်ဆိုလို့ရှိရင်ညီမတို့ဒါဒီ YouTube မှာဖြစ်ဖြစ် Facebook မှာဖြစ်ဖြစ်ဟာတာဗီဒီယိုလေးတွေပေါ့နော်ညီမတို့တက်နိုင်တဲ့ညီမတို့လူတွေတက်နိုင်တဲ့အပိုင်းရနေပြီးတော့ပြည်သက်တွေပေါ့နော်ဒါပြောက်ပြက်သွားအောင်ပေါ့နော်ညီမတို့လည်းအတိမတ်ပြူတာခံအောင်လို့ညီမတို့ကခါသားလေးတွေတော့အမောင်မကြီးတိုင်ပင်ပြီးတော့ရိုက်ဖြစ်ဖို့တော့ညီမတို့စီစဉ်နေပါတယ်ဟုတ်
တယ်ဒါညီမတို့ဆိုအငိမ့်ရကြတော့မှန်တကယ်ပြောရင်အရင်နေ့နဲ့တချို့ဟိုဇက်ကတဲ့တကယ်အကြီးပိုင်းရအကူတွေဇက်အကူတွေဆိုလို့ရှိရင်ဘယ်လိုလဲဆိုတော့သူတို့ကြတော့လေဟိုဇက်တစ်ဇက်ရင်းမှုတိတ်ဟိုထောင်ထဲချီသူတို့ကရင်းထားရတာသူတို့ရဲ့နောက်မှာသူတို့လုတ်လုတ်တဲ့မင်းသားမင်းသမီးတွေဆိုတာလည်းအများကြီးရှိတယ်ပေါ့နော်ဒါသူတို့ဆိုလို့ရှိရင်အဲ့လိုမျိုးဆိုတော့အရန်နစ်နာတယ်ပေါ့နော်ညီမတို့ရဲ့အခက်ခဲညီမတို့အငိမ့်ဖွဲ့ဆိုတာကဒါဟိုအကိုတို့ဇက်တီပိုင်းနဲ့ရှင်လို့ရှိရင်ကြတော့ညီမတို့ကဒါနည်းနည်းတော်သေးရပြောရပဲပေါ့နော်ဇက်တီပိုင်းနဲ့ဇက်တီပိုင်းကြတော့တိတ်ဟိုထောင်ထဲချီရင်းလာဆိုတော့အခုလိုမျိုးတွေဟိုခေတ်ကာလတွေအချိန်တွေအဆင်မပြေတဲ့အချိန်တွေမှာဆိုလို့ရှိရင်တော့ဟိုဆုံးရှုံးမှုတာဆုံးရှုံးမှုတွေများတာပေါ့နော်သူနေရာနဲ့သူတို့ဒါပေမဲ့ညီမတို့ကတော့ဟိုဆုံးရှုံးမှုတွေများတယ်ဆိုပေမဲ့လည်းဒါပြစ်သက်တင်နေလည်းဆက်သွယ်ပြန်အောင်ချုံနေရာလေးတွေမှာပေါ့နော်အဆင်ပြေပြေတယ်လို့အလင်းတင်တယ်လို့တော့ညီမတို့ကဟိုလုတ်တော့လုတ်တော့လုတ်ဖို့စဉ်းစားနေပါတယ်ဟုတ်ညီမတို့လေအဲ့လိုမျိုးမရှက်ဘူးကရဲတော်သူဟိုဖင်ပြစ်ပြီးတော့ကဆိုလဲဖင်ပြစ်ပြီးတော့ကဒါမှမအကဆိုတော့ဒါအမှန်တကယ်ပြညီမအယိုးရာညီမအကဆိုတဲ့ခါကျတော့ဒါဖင်နေရင်တွေဒါမရှက်မကြောက်လို့ပေါ့နော်အဲ့လိုမျိုးကော့ပြီးတော့လန်ပြန်ပြီးတော့ကရတာပေါ့နော်ဒါပေမဲ့ကိုကဒီအကကိုလည်းအဲ့လိုမျိုးလေးတွေကပြရတာကိုညင်ညင်ညောင်လေးနဲ့အဲ့လိုမျိုးကိုမင်းကလေးညီမမျိုးသမီးရဲ့အလှလေးကိုဝတ်စုံလေးနဲ့ပေါ်ပေါ်လေးကပြရတာစိတ်ဝင်စားတဲ့သူဆိုတော့ဟိုမကြိုက်တဲ့သူတွေကတော့မကြိုက်ကြဘူးပေါ့နော်ဒါပေမဲ့ကိုကြိုက်တော့ကိုကရတယ်ဒါညီမဇွဲဒီကိုဒါတိတဲ့သူလည်းရှိသူလို့မတိတဲ့သူတွေလည်းအများကြီးရှိမယ်ဆိုတာသိပါတယ်ဒါပေမဲ့ဟိုဇွဲဒီဆိုတာဟိုအညီမသမီးလေးတယောက်နေနဲ့ဟိုတိဖို့တော့ညီမအမြဲတမ်းကိုစူးစမ်းနေပါပါအမြဲတမ်းလဲအကောင်းဆုံးဟိုပြည်သက်ကြီးကိုဘလို့အစ်စ်တင်နဲ့ဖြုတ်ပြီးတင်ဆက်ခွင့်ရမလဲဆိုတော့ဒါညီမအမြဲတမ်းခေါင်းထဲမှာတွေးပြီးတော့အမြဲစူးစမ်းနေတဲ့သူပါအဲ့တော့အလုံးအပေးတဲ့သူတွေအလုံးနဲ့ကျေးဇူးအများကြီးတင်ပါတယ်နှစ်သက်ပါလဲအလုံးမဖြစ်ရှင်ကြပါစေလို့ဆုတောင်းပေးပါတယ်ရှင်ကျေးဇူးတင်ပါတယ်ဟုတ်တာ